ကျမတို့ဆိုရရင်ရှေ့ဆက်သွားမယ့်ငင်းချမ်းရေးဒုတိယလုပ်ငန်းစဉ်ကတော့ပါဝင်တဲ့ပါဝင်တိုက်သူအားလုံးပါဝင်လာရေးပဲဖြစ်ပါတယ်။ကျမတို့ဆိုရအနေနဲ့ NCA လက်မှတ်ရေးထိုးထားခြင်းမရှိသေးတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေနဲ့တွဲဆုံဆွေးနွေးမှုတွေဆက်လက်အချိန်မြင့်လှုပ်ဆောင်ပြီးပြစ်ခတ်တိုက်ခိုက်မှုကြောင့်ရော်နယ်တဲ့အခြေအနေတရက်ကိုတည်ဆောက်နိုင်ဖို့နိုင်ငံရေးစပွဲဝိုင်းမှာပါဝင်နိုင်ဖို့ NCA88အောက်မှာပါဝင်သင့်ပါဝိုက်ပါတိုက်သူများအားလုံးပါဝင်လာဖို့ကြိုးပမ်းဆောင်ရွက်သွားမှာဖြစ်ပါတယ်။တနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစေးရေးသဘောတူစာချုပ် NCA 4နှစ်ပြည့်နှစ်ပတ်လည်အခမ်းအနားမှာအပြစ်ရလက်မှတ်မရေးထိုးရသေးတဲ့တိုင်းသာတော်လှန်ရေးအင်အားစုတွေလက်မှတ်ထိုးကြဖို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကတိုက်တွန်းခဲ့ပါတယ်။ဘုံသဘောတူညီချက်ရရှိမှုနဲ့ပတ်သက်လို့ကျွန်တော်တို့ လေးဘွဲ့ရှိပါတယ်။ကျွန်တော်ပကေအေးအပါဝင်ပေါ့နော်ဒီဒီအနေနဲ့အမန်ဒီဒီဘွဲ့နဲ့ကျွန်တော်တို့တွဲဆုံဖို့ရှိပါတယ်။တွဲဆုံမှုဆိုတော့ကျွန်တော်တို့လည်းသူတို့နဲ့ချိန်ခံများစွာတွေ့ပြီးကျွန်တော်တို့နှုတ်နှက်ဖက်လိုလားချက်တွေလည်းကျွန်တော်တို့အခြေလက်ဆွေးနွေးပြီးဆွေးနွေးပြီးတဲ့နောက်မှာအခုလိုဆက်ပြီးတော့ဖြစ်နေတဲ့ပုံမှာလည်းကျွန်တော်တို့စိုးရိမ်နေစိုးရိမ်တော့ကျွန်တော်တို
ွယ်တွေပေါ့နော်ဟိုပါဝင်နိုင်ကြီးပေါ့နော်ပါဝင်တဲ့ပါဝင်တဲ့ဒီပါဝင်နိုင်ကြီးကျွန်တော်တို့ချိုးဖန်းဖို့ရှိပါတယ်အဲ့ဒါလည်းချိုးဖန်းနေပါတယ်လက်တော်တော်မှာလည်းကျွန်တော်တို့ဆွေးနွေးနေတယ်သူ့ဘက်ကိုယ့်ဘက်အဆိုပြုချက်တွေပေါ်မှာကျွန်တော်တို့ဟိုတွေ့ဆုံမှုတွေလုပ်ဖို့ရှိပါတယ် NCA မထူးရသေးတဲ့တိုင်းသားတော်လှန်ရေးအဖွဲ့တွေကတော့ခရီးနှမျိုးသားတိုးတက်ရေးပါတီ KNPP နဲ့ပြည်ထောင်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီလို့ခေါ်တဲ့ FPNCC ရဲ့အဖွဲ့ဝင်တွေဖြစ်ကြပါတယ် FPNCC အဖွဲ့ထဲမှာတော့ဝါပီသွေးစည်းညီညွတ်ရေးပါတီ UWSP ကချင်လွတ်လပ်ရေးအဖွဲ့ KIO ရှမ်းပြည်တိုးတက်ရေးပါတီ SSPP မြန်မာအမျိုးသားများဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ကိုကန့်အမျိုးသားဒီမိုကရေစီမဟာမိတ်တပ်မတော် NDAA မိုင်းလာတအန်းဘလောက်အမျိုးသားလူမျိုးရေးတပ်မတော် PSLF TNLA နဲ့ရခိုင်တပ်တော် ULAAA တို့ပါဝင်ကြပါတယ်။အဲ့ဒီအဖွဲ့တွေအားလုံး NCA မှာလက်မှတ်ရေးထိုးကြဖို့အစိုးရတပ်မတော်နဲ့ NCA ထိုးထားတဲ့ EAO တွေကတိုက်တွန်းပြောဆိုမှုတွေရှိနေတယ်လို့တစ်ဖက်မှာလည်းကချင်လွတ်လပ်ရေးအဖွဲ့ KIO KIA အပါအဝင်တအန်းဘလောက် PSLF TNLAရခိုင် ULAAA နဲ့ကိုကန့် MNDA တို့နဲ့လည်းတွဲဆောင်ဆွေးနွေးမှုတွေလှုပ်ဆောင်နေကြပါတယ်အဓိကအဖြစ်တော့ဟိုဒီအဖွဲ့တွေနေနဲ့ကျွန်တော်တို့ဒီတစ်ခတ်တစ်ခတ်မှုတွေဒီဟိုကင်းဝေးဖို့ပေါ့နော်ဒီဒီဟာရဖို့အတွက်ကိုကျွန်တော်တို့က bilateral ceasefire agreement ပနာမအပြည့်အစုံဘောတူချရဖို့ညှိနေရရှိတယ်ဒီဟာရသွားရင်တော့နှစ်ဖက်ဟိုလက်မှတ်ထိုးနိုင်တဲ့အဆင့်ရောက်သွားပြီဆိုရင်တော့တကယ်တကယ်မို့လို့ယောနဲ့ချစင်းသွားမယ်လို့ကျွန်တော်ကမျှော်လင့်ပြီးလုပ်နေတာဖြစ်တယ်။သို့သောအဓိကအဖြစ်တော့ဒီပနာမအပြည့်ရသဘောတူညီချက်ပြီးရင်နောက်တစ်ဆင့်ဘယ်လိုဆက်သွားမလဲဆိုတဲ့ဟာပေါ်မှာလည်းနှုတ်နှစ်ဖက်ထိကြဖို့လိုတယ်။အဲ့ဒါကိုလည်းကျွန်တော်တို့တွေ့ဖို့မကြခင်မှာလည်းပြဿနာရှိတယ်။တွေ့ပြီးရင်ကျွန်တော်ဆွေးနွေးမှာဖြစ်ပါတယ်။ဒါလည်းအကြည့်လည်းဆွေးနွေးပြီးမှလက်မှတ်ထိုးနိုင်တဲ့အနေအထားပေါ့။ဒါကိုကျွန်တော်မျှော်လင့်ပြီးသွားမယ်ဖြစ်ပါတယ်။ပြစ်ခတ်ရစဲရေးလက်မှတ်ရေးထိုးဖို့အတွက်နှစ်ဖက်ကြားမှာသဘောတူညီမှုမရရှိသေးတာကြောင့်စစ်ဘေးဒုက္ခသည်တွေနေရပြန်ရေးကလည်းသဘောတူညီမှုမရရှိသေးတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကတော့အခုလက်တလောပေါ့နော်လက်မှတ်ဒီဖွဲ့တွေတိုက်ပွဲတွေရပ်တန့်နိုင်ဖို့ကိုကျွန်တော်တို့က bilateral ceasefire agreement ပေါ့ပနာမပြည်ရဲ့သဘောတူညီချက်ရရှိနိုင်ဖို့ကြိုးပမ်းနေတယ်ပြီးရင်တော့နောက်တစ်ဆင့်ကတော့တကယ်ကျွန်တော်တို့ IDB ကိစ္စတွေ issue တွေကျွန်တော်ဆက်ကင်တွယ်ဖို့ရှိတယ်ဒါလည်းဒီဖွဲ့တွေနဲ့ကျွန်တော်တခွဲချင်းဆွေးနွေးရမယ်အနေအထားတွေရှိတယ်။ဒီလမ်းစဉ်တိုင်းမှာကျွန်တော်ပါဖို့ရှိတယ်။လောလောဆယ်မှာတော့သူတို့ဘက်ကနောက်ဆုံးအဆိုပြုချက်ရပြီ။အစိုးရဘက်ကအဆိုပြုချက်သူတို့ပေးထားပြီ။ပေးထားတဲ့အပိုင်းမှာကျွန်တော်တို့နဲ့ဒီလေးဖွဲ့နဲ့ဟိုတွေ့ဆုံဖို့အဲ့မတွေ့ခင်မှာပေါ့သူဆက်သွားမဲ့အဲလမ်းကြောင်းနေနှစ်ဘက်တူညီဖို့လိုတူညီအောင်လည်းကျွန်တော်တို့ညီနိုင်နေတဲ့အနေအထားဖြစ်ပါတယ်။တွေ့ဆုံဆွေးနွေးမှုတွေရဲ့တစ်ဖက်မှာတော့တိုက်ပွဲတွေကပြင်းပြင်းထန်ထန်ဖြစ်ပွားလာနေသလိုအရသာပြည်သူတွေကလည်းစစ်ဘေးလူရကိုအကြိမ်ကြိမ်ထပ်မံထွက်ပြေးနေကြရပါတယ်။စစ်ဘေးရှောင်စခန်းကဒုက္ခသည်တွေကလည်းအခုဆိုရင်နေရပြန်ရေးမြို့လင်းချက်တွေပို့ပို့ပြီးတော့ဝေးလာတယ်လို့ဆိုကြပါတယ်။ဘာသာအနည်း60တိုက်လာ။အနည်း60တိုက်လာတော့နိုင်ငံရေးဆွေးနွေးပွဲမှာပဲရမယ်လို့အလွာဆုံးပြတ်တယ်။ဒီလက်မှတ်ထိုးတဲ့ဥစ္စာပွဲဆိုရင်နိုင်ငံရေးပြပနာကိုနိုင်ငံရေးနေတဲ့ရှင်းဖို့နိုင်ငံရေးတူညီချက်ရှိတယ်ဒါကြောင့်နိုင်ငံရေးပြပနာနိုင်ငံရေးနေဖို့ရှင်းတဲ့ဆိုတော့ဘုနိုင်ငံရေးပြပနာလည်းဖြစ်နေတယ်
နိုင်ငံရေးနည်းနဲ့ရှင်းမယ်လို့လည်းသုံးပြတယ်ဒါကြောင့်အခုလက်နက်ကိုင်နဲ့ရှင်းရင်နိုင်ငံရေးပြဿနာပေါ်ပြပျောက်သွားတယ်ဒီရင်းစစ်ပဲပြန်ဖြစ်ပြီးတော့နှစ်60 90နောက်တော့နှစ်ပေါင်း60 90ထပ်ပြီးတော့ပေါင်းပေးသလိုဖြစ်သွားတယ်အဲ့ဒါကြောင့်တိုင်းပြည်ကတိတ်နာတယ်လူထုကတိတ်နာတယ်ပြည့်ရက်အဖွဲ့တွေထက်ကခေါင်းဆောင်တချို့ကလည်း NCA မထွရသေးတဲ့အဖွဲ့တွေကိုနိုင်ငံရေးစပွဲဝိုင်းစီကိုတက်လာကြဖို့တိုက်တွန်းနေတာတွေရှိနေပါတယ်။ဒါတော့အလားအလာကတော့အဆင့်လိုက်အဆင့်လိုက်အဆင့်လိုက်ဆိုတော့ကအခုဆယ်ပွဲရှိတယ်ဆွေးနွေးနေတာ KMPP လို့ဖွဲ့ရှိတယ် SFPP လို့ဖွဲ့ရှိတယ် KIO လို့ဖွဲ့ရှိတယ်ဒါပို့နီးစပ်တဲ့အဖွဲ့တွေမင်္ဂလာလို့ဖွဲ့ရှိတယ်နှစ်30ပြည့်ကျွန်တော်မင်္ဂလာသွားတော့မင်္ဂလာကောင်းကောင်းနေပွင့်ပွင့်လင်းလင်းပြောတယ်ကျွန်တော်တို့ NCA ထိုးကြတယ်နိုင်ငံရေးသူနေပွင့်မှာပါနေတယ်ကျွန်တော်တို့ရဲ့နိုင်ငံရေးမှာကြာကမင်္ဂလာညီညွတ်ရေးဖွံ့ဖြိုးရေးကိုပိုင်အုပ်ချုပ်ရေးဒီပအဆင့်တန်းဟိုဖွဲ့စည်းပုံမှာထက်သွင်းရေးဆွဲရေးပေါ့ဒါကြောင့် NCA တက်ပါဖို့အတွက်အပြည့်ဖြစ်နေတဲ့အဖွဲ့တွေလည်းရှိပါအခုပြဿနာထုတ်ရှိနေတဲ့အဖွဲ့အစည်းနဲ့လည်းအစီအရဲမပါခြင်းဘူးလို့တော့တို့မပြောဘူး။သို့တော့သူတို့ပါနိုင်ဖို့အတွက်အခက်အခဲဟန်တာတွေရှိတဲ့ခါကျတော့တခြားသောနီးနဲ့တစ်ဖက်လှည့်နီးနဲ့ဒီဟိုသူတို့ဆန္ဒကိုပေါ်ထုတ်တာဖြစ်နေတယ်။ဒါတော့ကျွန်တော်တို့မပြောနိုင်ဘူး။ဒါကြောင့်တစ်ဖက်လှည့်နီးနဲ့ဆန္ဒပေါ်ထုတ်တယ်ဆိုရင်ဟိုသူတို့နိုင်ငံရေးဆန္ဒခွင့်လန်းရလာဒီပြည်ပခါလည်းညော့နေသွားနိုင်တယ်ဒါကတော့ကရင်လူ့ခွင့်ရေးအဖွဲ့ကပြီးခဲ့တဲ့လလယ်ကထုတ်ပြန်ခဲ့တဲ့အစီရင်ခံစာဖြစ်ပါတယ်။ KNU အနေနဲ့2015ခုနှစ်မှာ NCA စာချုပ်ကိုလက်မှတ်ရေးထိုးခဲ့တာကြောင့်အပေါင်းလက္ခဏာဆောင်တဲ့အပြောင်းအလဲတချို့ဖြစ်ပေါ်ခဲ့ပေမဲ့လည်းအတိတ်ကာလကလူ့ခွင့်ရေးချိုးဖောက်မှုတွေကတော့ဒေသခံပြည်သူတွေရဲ့နေစဉ်ဘဝတွေမှာတက်ရောက်မှုတွေဆက်ပြီးရှိနေစေလို့ထောက်ပြထားပါတယ်။ဒါအပြင်ရခင်ကလူ့ခွင့်ရေးချိုးဖောက်မှုပုံစံတွေဖြစ်တဲ့တရားလက်လွတ်တပ်ဖြတ်မှုရုပ်ပိုင်းဆိုင်ရာလိမ်ပိုင်းဆိုင်ရာနဲ့ကြားမအခြေပြုအကြံဖတ်မှုများအာဓမ္မစေခိုင်းခံရခြင်းတွေနဲ့လူရမှုတွေဆက်လက်ဖြစ်ပွားနေတယ်လို့အဲ့ဒီအစီရင်ခံစာကဆိုထားပါတယ်။ဒေသအတွင်းမှာလည်းတပ်မတော်ရဲ့စစ်ဘက်ဆိုင်ရာတူးချင်းမှုလက်နက်ကင်ပဋိပက္ခတွေအာဏာပိုင်တွေနဲ့ပုတ်ကလိကပိုင်ကုမ္ပဏီတွေကမြေယာသိမ်းဆည်းခြင်းတဘာဝတရားစာတဆိုင်ရာအကျိုးခံစားခွင့်တွေနဲ့ပတ်သက်ပြီးဒေသခံကရင်လူမျိုးတွေအပေါ်ထည့်သွင်းစဉ်းစားပေးတာတွေမရှိဘူးလို့ဆိုကြပါရယ်အဲ့ဒီအနေအထားတွေကြောင့်ဒေသခံလူထုကငြိမ်းချမ်းရေးလုပ်ငန်းစဉ်ပေါ်မှာယုံကြည်မှုတွေလျော့နည်းလာနေတယ်လို့ထောက်ပြထားပါရယ်ဒီမှာတစ်ချက်ပြောရတာတော့ကျွန်တော်တိုင်းပြည်ကပြည်ပကန်းထဲမှာနှစ်နေနဲ့တိုင်းပြည်လို့ရတာပေါ့နော်ပြောလို့ရတယ်အဲ့ဒါအခုကျွန်တော်တို့ကတော့2015ခုနှစ်ကစပြီးတော့ NCA ထိုးတဲ့အခါကျတော့မြန်မာပြည် NCA ကို10ခွဲ့နဲ့စထိုးခဲ့တယ်ဒီလိုဆိုလို့ရှင်နောက်ကနှစ်ခွဲ့ဆိုတော့8 plus 2ပေါ့နော်ဒါကျွန်တော်တို့ကကောင်းမွန်တဲ့အခြေအနေဖြစ်တယ်မြန်မာပြည်ကိုဆက်လက်ထိန်းသိမ်းပြီးတော့ဒါဆက်လက်ပြီးတော့ရှေ့သွားနေကြိုးပမ်းနေတယ်တစ်ဖက်ထဲမှာတစ်ဖက်ကဒီပမာပြည်ရဲ့နောက်ပိုင်းဒေသရခိုင်ဒေသပမာပြည်ရဲ့မြောက်ပိုင်းဒေသတွေမှာအခုလက်နက်ကန်တိုက်ပွဲတွေအရှိန်မြှင့်ပြီးတော့ဖြစ်လာတယ်တိုက်ပွဲအတွက်အခုလုံးအတွက်မကောင်းပါဘူးဒါမှအပြည့်အစုံနာမတော်ကိုဆိုးတဲ့အကျိုးဆက်လို့ကျွန်တော်ပြောလို့ရပါတယ်။ဒါအောင်တော့ကျွန်တော်တို့ချုပ်နှိမ်ဖို့လို့ဒီဟာကိုဒီပြိပက္ခတွေကိုကျွန်တော်တို့အတွေ့အကြုံကပြောမှဆိုရင်တော့ဒီလိုပြိပက္ခတွေကလက်နက်ကန်ပြိပက္ခနဲ့ကျွန်တော်ပြတ်မှဖြည့်ရှင်းလို့မရဘူး။အခုလိုကျွန်တော်တို့စပွဲဝဲမှာပဲဖြည့်ရှင်းမှသာလေပြည်သူတွေတိုင်းပြည်သူတွေလည်းတက်တာမယ်တိုက်ပွဲတွေလည်းတက်တာမယ်အကုန်လုံးအတွက်လည်းအကျိုးရှိတယ်လို့ကျွန်တော်တို့အတွေ့အကြုံပြောလို့ရတယ်။ဒါကြောင့်မို့ကျွန်တော်ပြောချင်တာကဒီလက်နက်ကန်ပြိပက္ခတွေကဒီစားရှိမြင့်လာလေတိုက်ပြီးနာလေကျွန်တော်ပြောချင်တယ်။ဒါကြောင့်ဒီပြိပက္ခတွေနုနုဖက်အများဆုံးတွေ့ဆုံနေအောင်တွေ့စားရမယ်။ပြိပက္ခကိုစပွဲဝဲမှာဖြည့်ရှင်းနိုင်လို့ခြုံငံ့နိုင်ဖို့အတွက်ကျွန်တော်တို့အတွေ့အကြုံအနေနဲ့တစ်ဆင့်ပြောအဲ့လိုပဲပြောချင်တယ်ပြည့်ရက်လက်မှတ်ရေးထိုးထားကြတဲ့တိုင်းသားတော်လှန်ရေးအဖွဲ့ဆယ်ဖွဲ့ကလည်းအစိုးရနဲ့တက်မတော်တို့အနေနဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစေရေးသဘောတူစာချုပ် NCA ကောင်ထယ်ဖော်မှုဆိုင်ရာတွေကိုကောင်းမွန်စွာဖော်ဆောင်မှုအကောင်ထယ်ဖော်မှုတွေအောင်မြင်မှစာချုပ်ပါအချက်လက်တွေကိုလိုက်နာမှသာလက်မှတ်မရေးထိုးရသေးတဲ့အဖွဲ့တွေဟာလည်းစာချုပ်မှာပါဝင်လက်မှတ်ရေးထိုးလာလိမ့်မယ်လို့ထောက်ပြထားတာတွေရှိပါတယ်အဓိကကတော့အစိုးရတက်မတော်နဲ့လွှတ်တော်တို့မှာတာဝန်ရှိတာဖြစ်တယ်လို့လည်းအပြည့်ရဲ့ဆယ်ဖွဲ့တွေကတဖွဲ့ဖြစ်တဲ့မွန်ပြည်သက်ပါတီကခေါင်းဆောင်တဦးကအခုလိုပြောပါတယ်
process ကနှစ်ဖက်လောက်ရမယ်ခိစပါတော့ဒီမှာဆိုရင်ကျွန်တော်နှစ်ဖက်ဒီစစ်စင်ရေးတွေလျှော့ဖို့ပဲအဓိကလျှော့ဖို့ရည်ကြီးတယ်နောက်တော့နှစ်ဖက်ယုံကြည်မှုတူအပြန်လှန်ဒီဆောက်ဖို့တော့ပုံပြခိုင်မှောင်ဒီဆောက်ဖို့ရည်ကြီးတယ်ဒါဟိုအပြန်လှန်ယုံကြည်မှုကပြန်လှန်ဒီဆောက်ပြီးတော့စစ်ရှင်စစ်ထဲမှာရှင်းရှင်းလျှော့ရမယ်ဆိုရင်ဒီ peace process ထဲမှာတူတူလာပါလာပါဘောနော်ဒါကြောင့်မို့ကျွန်တော်တို့ကဒါသူတို့အနေနဲ့ပါဝင်လာအောင်ကျွန်တော်အမြဲတမ်းတိုက်တွန်းတယ်ဒီကိစ္စကိုအမြဲတမ်းကျွန်တော်တို့ရဲ့ဒီနေချိုင်ဖြစ်စင်တယ်မှာပေါ့နော်ဒီကွာပါဝင်အောင်အများအောင်ပြောအများအောင်ပဲတိုက်တွန်းတယ်အများအောင်ဆိုတော့ဒါပေမဲ့တီချာဆွေးနွေးရမှာဆွေးရတတ်မှာတော့ထုတ်တော်နေမှာဆွေးနွေးရမှာကျွန်တော်တို့ကတိုက်တွန်းရုံပဲပေါ့နော်အဲအခဏပဲရှိပါတယ်ဒီလိုအနေထားတွေကိုအစိုးရနဲ့တက်မတော်တို့ကအမြန်ဆုံးဖန်တီးနိုင်မှာပဲ NCA စာချုပ်မှာပါဝင်လက်မှတ်ရေးထိုးရေးကိစ္စကိုပြက်ပြက်တသားဆုံးဖြတ်ချက်ချနိုင်ကြလိမ့်မယ်လို့ဆိုကြပါတယ်မြောက်ပိုင်းမဟာမိတ်လေးဖွဲ့နဲ့အစိုးရတက်မတော်တို့ကြားပနမအပြစ်ရစာချုပ် bilateral လက်မှတ်ရေးထိုးရေးတိစုနေတဲ့အဓိကအခက်အခဲတွေကတော့တက်နေရာချထားရေးနဲ့လက်မှတ်ရေးထိုးပြီးချိန်ပဋိပက္ခဖြေရှင်းရမှာဈာနေစောင့်ကြည့်မဲ့အဖွဲ့ဖွဲ့စည်းရေးတို့ဖြစ်တယ်လို့မြောက်ပိုင်းမဟာမိတ်အဖွဲ့ဝင်တွေကပြောဆိုထားပါတယ်အပြစ်ရလက်မှတ်ရေးထိုးထားကြတဲ့တိုင်းသားတော်လှန်ရေးအဖွဲ့ဆယ်ဖွဲ့နဲ့အစိုးရတက်မတော်တို့ကြားမှာလဲNCA ကောင်တယ်ဖော်မှုဆိုင်ရာမှာနှောက်နှေးနေကြသလိုနှစ်ဖက်ကြား NCA စာချုပ်ပါအချက်လက်တွေကိုအတိတ်ပဲဖွင့်ဆိုရမှာဝဲလွဲမှုတွေရှိနေတာကြောင့်တစ်ဆူမှုတွေကဒီနေ့အချိန်ထိရှိနေစေဖြစ်ပါတယ်မြန်မာနိုင်ငံရဲ့အနောက်ဘက်ဖြစ်တဲ့ရခိုင်ပြည်နယ်မှာတော့ပြည်နယ်ရဲ့မြောက်ပိုင်းဒေသတစ်လျှောက်မှာတိုက်ပွဲတွေကပြင်းပြင်းထန်ထန်ဖြစ်ပွားနေသလိုဒုက္ခသည်ဥယျာဉ်ကလည်း 9,000-6,000 ကျော်သွားပြီလို့ဒေသအတွင်းကအရက်ဖက်ဖွဲ့စည်းတွေကပြောဆိုထားပါတယ်တံတရနဲ့ဖန်စီခံရတာတွေတိုက်ပွဲတွေကြတိုက်ဆုံးသူတွေဟာလည်းနေစဉ်ရက်ဆက်ရှိနေပါတယ်။ရှမ်းမြောက်ဒေသမှာလည်းထူးနီးကောင်းပဲဖြစ်ပါတယ်။ဒီကြတဲ့တိုက်ပွဲတွေအတော်အတန်ကြာရပ်တန့်ခဲ့တဲ့ KIA နဲ့လည်းတပ်မတော်တပ်ဖွဲ့ဝင်တွေဟာအောက်တိုဘာလလောက်ကစလို့တိုက်ပွဲတွေပြန်လည်ဖြစ်ပွားလာခဲ့ပါတယ်။ဒီလိုမျိုးအခြေအနေတွေကြောင့်မြောက်ပိုင်းကအဖွဲ့တွေ NCE လမ်းကြောင်းပေါ်ရောက်ရှိလာဖို့ဆိုတာပုံမူခက်ခဲစေတယ်လို့ယုံကြည်မှုတိဆောက်ရမှာလည်းစင်ခေါ်မှုတွေရှိနေတာကြောင့်ပြည်တွင်းငြိမ်းချမ်းရေးကအလံဝင်းနေစေပဲလို့လိလာသုံးသက်သူတွေကထောက်ပြနေကြတာဖြစ်ပါတယ်ရှင်